မင်္ဂလာပါခင်ဗျာဖျားခင်နဲ့နေ့စဉ်အချိန်ကြီးချင်းဖြင့်စိတ်ဝိညာဉ်ကိုလိုချင်စေသောတဏှိတဏ္ဍအစီအစဉ်မှကြိုဆိုပါရစေ။ဇွန်လ29ရက်ငါအမှန်အကန်ဆိုသည်ကငါစကားကိုနားထောင်၍ငါကိုစေလွတ်တော်မူသောသူကိုယုံကြည်သောသူသည်ထာဝရအသက်ကိုရသည်ဖြစ်၍အပြစ်စီရင်ခြင်းကိုမခံရသေခြင်းမှအသက်ရှင်ခြင်းသို့ကူးမြောက်တော်သူဖြစ်၏။ယောဟန်အခန်းကြီး5အငယ်24ဤကျမ်းပိုက်တွင်မြောက်များစွာသောလူတို့၏အသက်တာများကိုပြောင်းလဲစေသည့်အရေးကြီးသောအချက်ရှိပါသည်။အမှန်အကန်ဟုသောစကားသည်ကျွန်ုပ်တို့ကိုအလွန်အရေးပါသည့်လေးနက်သောအရာကိုမျောလင့်စေကာထိုအရာကကျွန်ုပ်တို့ကိုစိတ်ပျက်စေမည်မဟုတ်ပါ။ငါသည်သခင်ယေရှုဖြစ်ကြောင်းကိုအငယ်19၌သိရသည်။နောက်ထပ်ကျွန်ုပ်တို့သိရမည်အချက်မှာခရစ်တော်ပြောသောအရာသည်လုံးဝမှန်ကန်ပြီးမပြောင်းလဲပါ။သူသည်မှုသာမပြောတတ်ပါ၊မလိမ်ညာတတ်ပါ။သူကိုလည်းလိမ်ညာ၍မရပါ။သူပြောသောအရာထက်ပို၍တေချာသောအရာနှင့်အားကိုးထိုက်သောအရာမရှိပါ။ဘသူကိုပြောနေပါသလဲ။ဖျားသခင်သားတော်သည်တင်းနှင့်ချနှုတ်ကိုပြောနေပါသည်ဘယ်သောအခါမှဤကဲ့သို့သောကြီးမြတ်သည့်ပုဂ္ဂိုလ်ကချနှုတ်တို့ကိုစကားမပြောခဲ့ဘူးသလိုနောက်နောင်တွင်လည်းပြောမှာမဟုတ်ပါထို့ကြောင့်ချနှုတ်တို့သည်သူပြောသောစကားကိုနားထောင်သင့်ပါသည်ငါစကားကိုနားထောင်တော်သူသည်သူဆိုသည်မှာမည်သူမဆိုကိုဆိုလိုသည်ငါစကားကိုနားထောင်ခြင်းဆိုသည်မှာနားဖြင့်ကြားခြင်းကိုသာဆိုလိုခြင်းမဟုတ်ဘဲကြားပြီးယုံကြည်ခြင်းကြားပြီးလက်ခံခြင်းကြားပြီးနားခံခြင်းကိုဆိုလိုပါသည်ငါကိုစေလွတ်တော်မူသောသူကိုယုံကြည်သောသူသည်သခင်ယေရှုကိုစေလွတ်တော်သူသည်ခမဲတော်ဖခင်ဖြစ်ကြောင်းကျွန်ုပ်တို့သိကြသည်သို့သောအရေးကြီးသောမေခွန်းတစ်ခုမှာအဘယ်ကြောင့်သူဤသားတော်ကိုစေလွတ်ခဲ့ပါသနည်းဟု၍ဖြစ်သည်ကျွန်ုပ်ဤကိုယ်စားအသေးခံရန်ကျွန်ုပ်ခံထိုက်သောအပြစ်ဒဏ်ကိုခံပြီးရန်ကျွန်ုပ်ဤအပြစ်များကိုအသွေးတော်နှင့်ဆေးကြောရန်အတွက်ခမဲတော်ဘုရားသခင်သည်သူဤသားတော်ကိုဆေးလွတ်ရခြင်းဖြစ်ကြောင်းကျွန်ုပ်ယုံကြည်ရမည်။ယခုတွင်ဂရိတော်3ခုရှိပါသည်။ပထမမှာထာဝရအသက်ကိုရသည်။လူတစ်ယောက်သည်သခင်ယေရှုခရစ်တော်ကိုမြင့်မြတ်ဤသခင်နှင့်ကယ်တင်ရှင်အဖြစ်ယုံကြည်လက်ခံသည်နှင့်တပြိုင်နက်ထာဝရအသက်ကိုပိုင်ဆိုင်ပါသည်။ဤဒီမှာရိုးရိုးလေးနှင့်ရှင်းရှင်းလေးဖြစ်ပါသည်ဒုတိယမှာအပြစ်စီရင်ခြင်းကိုမခံရဆိုလိုသည်မှာသူဤအပြစ်ကြောင့်သူကိုမရဲသူလွဲအပ်မည်မဟုတ်ပါအဘယ်ကြောင့်ဆိုသောသူဤအပြစ်ကြွေးအလုံးကိုခရစ်တော်ပေးဆက်ခဲ့ပြီဖြစ်သောကြောင့်ဖြစ်သည်ဖခင်သခင်သည်အပြစ်ကြွေးနှခါပေးဆက်ရမည်ဟုတောင်းဆိုမည်မဟုတ်ပါတတိယမှာသေခြင်းမှအသက်ရှင်ခြင်းသို့ကူးမြောက်တော်သူဖြစ်သည်ဖခင်သခင်နှင့်ဆက်နွယ်သောဝိညာဉ်ရအခြေအနေနှင့်ပတ်သက်၍သူသည်တည်နေသောအနေအထားမှဒုတိယမွေးခြင်းခံ၍အသက်သက်ရသောသူဖြစ်လာပြီးထိုအသက်သည်ဘယ်သောအခါမှမကုန်ဆုံးပါအကယ်၍တင်သည်သူ၏စကားတော်ကိုအမှန်တကယ်ကြားပြီးသူကိုစေလွတ်သောခမဲတော်ဖခင်ကိုယုံကြည်လျင်တင်ကယ်တင်ခြင်းရသည်ဟုသခင်ယေရှုခရစ်တော်ကအာမခံပါသည်ဤတည်င်းကိုတည်င်းကားဟုခေါ်ခြင်းမှာအံ့ဩစရာမဟုတ်ပါသခင်ယေရှု၏ခြေဆုတော်၎င်း၊ဖျားသခင်၏မြတ်တာတော်၎င်း၊တန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်း၊သင်တို့အပေါင်း၌ရှိစေတည်း။အာမင်။